ွေကိုဟုတ်အပေါ်မှာပေါ့နော်အဲ့လိုမျိုးတခုခုအတွေးအမြင်မှားပြီးတော့ပဲဖြစ်ဖြစ်ဆရာမကိုပညာလာဆန်းတဲ့အဲ့လိုပညာတွေပါပညာဆန်းခံဘူးပါတယ်ကိုဒီတိုင်းပေါ့နော်နေစဉ်ဝေတရားတိုင်းအမတို့ကြင်ကြံအားထုတ်မှုများပဲပြုနေတဲ့အချိန်မှာလဲအဲ့လိုပေါ့လာဘူးလားအဲ့တုန်းကတော့အမအုံကအမေကြီးရင်ကခဲ့တာဟုတ်အဲ့ဒီမှာတော့လာတာကတော့တရဲပဲပြောရမှာပေါ့နော်ဟိုပါပေါ့ရွာသူပေါ့အဓိကပြောမယ်ဆိုရွာသူပေါ့ဟုတ် तू ကမူကြီးရွာသူဆိုတဲ့အဓိပ္ပာယ်မှာလေ तू ကမူရင်းနေရပေါ့ဟုတ်ကဲ့တက်နေတဲ့အချိန်မျိုးပြောဝမ်းတွင်းပေါ့ဝမ်းတွင်းပါတာပေါ့မွေးရပါစိတ်နေတဲ့အချိန်မှာပဲအမကလည်းဒီတိုင်းလူပုံမှန်တဲ့ကြည့်လို့ရှိရင်သူ့ကိုဒီလူလို့ဆိုတာမသိဘူးဟုတ်ကဲ့မောက်လည်းဒီလောကထဲကိုရောက်လာလို့ဒီသာသနာပြုလုပ်တွေကိုလုပ်နေရင်လည်းမဒီလူကတော့ဒီလူရှိတာပဲဆိုတာမျိုးပေါ့နော်ကိုယ့်ရဲ့နောက်မှာထိုင်လိုက်ပြီဆိုတာနဲ့သိတာဟုတ်အဲ့လိုချင်းနေမျိုးကြုံမှုတယ်အဲ့ဒီတော့ကလည်းအမေကြီးရလာခဲ့တာခဲ့လဲဆိုတာဒီလိုပေါ့အမကလည်းဒီ38မိနစ်ကိုရှင်းရှင်းပြောရင်အမကပါရမီကံကြောက်ရောက်တာအမတဘာမှမသိဘူးပြေအမကလက်ချိုးပြီးရခိုင်လည်းအမမသိဘူးအမဘာလို့လဲဆိုတော့ကံကံကြီးအကျိုးတရားတိုင်းအမဒီဘာသာရေးလို့ပြောသူများကိုရောက်လာအဲ့ဒီချိန်မှာပဲပေါ့အမေကြီးရအမနောက်ကနေဖတ်ဆိုရောက်လာပြီးတော့ပေါ့ကူညီပေးလိုက်တာပေါ့နော်ပြီးတော့အမရဲ့ကိုယ်တည်းကိုဝင်တယ်လို့ပေါ့ဒီမဒီစိတ်လေးနဲ့ပါဖောင်းပြီးတော့မီးနဲ့မှုတ်လိုက်ရမလားဆိုပြီးအဲ့လိုပေါ့အဲ့တချမ်းကိုလှမ်းပြောလိုက်တာပြောလိုက်တဲ့ခါကျတော့အမအယုံမှကြည့်လိုက်တော့သူကအမဘေးမှာရက်တယ်သူ့ရဲ့နောက်မှာလည်းအဲ့လိုပေါ့တရဲပေါ့နော်ပါလာတယ်တရားတကောင်ပါတယ်ပါတဲ့ခါမှာကို့နောက်ချက်ပေါ့လေတစုံတရားပေးမလို့နင့်ကိုစမ်းကျင်လို့လာတာဆိုပြီးသူပြောတော့အမတို့ပြောတယ်အစမ်းနဲ့လို့ကိုကကိုသာသနာပြုလုပ်လို့နေရလို့အဲ့တော့နင့်ကိုလည်းငါပြုတဲ့မြစ်တာလည်းပြီးတယ်သွားကုသိုလ်လည်းပြီးတယ်ဘလို့မှပြောမရတဲ့အချိန်မှာဒီအမေကြီးရောက်ဝင်ကူနေတာအဲ့ဒါတစ်ခုနောက်တစ်ခုကျတော့အမပရိစိတ်တဲ့အချိန်မှာအဲ့ဒါလေအမအိမ်ထဲကိုရောက်လာတယ်သူတို့ကတော့ဟိုရှင်းရှင်းပြောမှောင်လေးဒါတွေကတော့စိတ်နဲ့ဝင်လို့သွားလို့ရနေတာဟိုချင်းဒီတွေကအဘကကြွလာပြီးတော့ပေါ့သူ့ကိုနှင်းနေသွားလို့ပြောတယ်ကိုလည်းပြောနေကြမရတဲ့ခါကျတော့အဘကတခါတော့ဝုန်းဆိုမတယ်ဝင်စီးပြီးတော့အဲ့ကင်ထားတဲ့ပတိနဲ့ပဲသူ့ကိုပြောင်းဆိုရိုက်ချလိုက်တာအမစိတ်ပတိတွေအများကြီးပဲရှိတယ်အမဒါမဲ့အမတယောက်တည်းပဲဒီဖျားကမ်းမှာလှုပ်လှုပ်နေရလေအမရိုက်လိုက်တဲ့ပတိကိုအမလွယ်ဘယ်သူမှမသိနိုင်ဘူးဟုတ်အမမိသားစုကလည်းသူ့ဘာသူ့အခန်းထဲသူ့သူလုံနေရဲ့အလုပ်တွေဘာမှမသိဘူးအမပြောပြမှသာလေဒီလိုဒီလိုဆိုတာသူကသိတယ်အဲ့ဒီအချိန်မှာဒီရိုက်လိုက်တဲ့လူကိုလည်းအမကအမတ်မဲ့ပဲအမနေလိုက်နောက်နှစ်လသုံးလအကြာမှာအမရဲ့တခန်းထဲကို तू ကမေးသူတယောက်နေနဲ့ပြန်ရောက်လာတယ်ဒါနဲ့အမကသူ့ကိုမသိဘူးလူပဲထင်ပြီးအမလူပဲဟောတယ်လူအမြင်နဲ့ဟောတော့ကန်လာစစ်တဲ့အတွက်အမဒီတိုင်းဟောတဲ့အချိန်မှာ तू ကအမအဲ့ပတိခွနာကို तू ကကတ်လိုက်တာကတ်ပြီးတော့ तू ကပြောလဲဆိုတော့အကုန်လုံးနဲ့ပတိကိုကြည့်ပြီးတော့ तू ကကောင်လုံးနဲ့သူ့ကိုဟောပြီးပြီးဒီထားကြံနေချင်းလေးရောက်မှာဒီပတိလေးကိုဘယ်တော့မှမမေ့ဘူးတဲ့သူကအဲ့လိုပတိကိုလက်ညှိုးထောက်ပြီးတော့ပြောသွားပြီးတော့သူကထွက်သွားတာထွက်လိုက်တော့မှအမကလည်းဒိုင်းနေနေဆိုပြီးတော့အာရောတတိယပါဟာဘာလို့ပြောတာလဲဗောဒီပတိကသူကလည်းအခုမှကိုတက်ခံဟိုလာဘူးတဲ့လူအမြဲတမ်းကိုညီလာတောင်းနေတဲ့လူလည်းမဟုတ်ဘူးဒီပတိလေးကိုဘယ်တော့မှမမေ့ဘူးဆိုတဲ့စကားကဘယ်ရထွက်တာလဲဗောအမအဲ့ဒါနဲ့အဘကိုချက်ချင်းပေါ့လက်ဥချီကောက်ရှောက်လိုက်တော့အဘကပြုံးနေအဘအဲ့ချိန်မှာကိုကဖတ်ဆိုတတိသွားရတာဗောအော်အဘပတိနဲ့ရိုက်လိုက်တာပညာတယ်ဗောနော်ဒီကဘောအဲ့ဒါနှစ်ခေါက်ဗောဒီတမကလည်းစိုးစိုးဝါလည်းတွေ့ပူပါအဲ့ဒါကျတော့အမတို့ကြောက်ဆယ်ဗောအမအဘအောင်မင်းကောင်ကဘာလုံးပေါ်မှာတထိုင်စားချုပ်ထူအမလှူထားတယ်အဲ့ဒါတော့ဟိုရှိလာဗောနော်ကြံခဲ့တဲ့15ရက်နေဗောအမတို့ခုနှစ်လပိုင်းကအမရေစက်ချပွဲဗောဝီဘူးတောင်ချီမှာအမသွားပြီးတော့လှူထားတယ်ဗောနော်ဒါလည်းခုနလိုဗောအမနဲ့ဒူခွန်ရသားသမီးရဲ့စူပါအမှုပါဟုတ်ကဲ့အဲ့ဒါလေးကိုသွားလူတဲ့အချိန်မှာလဲအဲ့မှာကြောက်စင်ပါမှ22နာရီတိုးတဲ့ဒီပညာဆန်းခံရပါတယ်အမကအကန်နေပဲမေးပြီးတော့ပါနော်ဒီခုနလိုတော့လုံးမကိုပြောပြီးနောက်ပိုင်းဆုံးသူကမတော်မြန်နေတယ်ပဲအဲ့မှာလဲကဲတာပါဟုတ်ကဲ့ဝင်လာပြီးတော့အမစိတ်ဆူဆူနဲ့သူ့ကိုပေါ့တောက်လျှောက်ပြီးပြောပြီးတော့နောက်ဆုံးလဲကြအောင်သူကလည်းဝင်ခံသွားပါတယ်ဆရာမလေးကိုပညာဆန်းတာတော့မဟုတ်ပါဘူးတဲ့ကျွန်တော်ပညာအဆင့်ဘလောက်ရောက်ပြီလဲဆိုတော့ပြည့်ချင်လို့ပါတဲ့သူကအဲ့လိုပြောသွားပါဟုတ်ဟုတ်အမအတော့ပြောလိုက်ပါလေည7နာရီတိုးတဲ့ဒီကိုအမမောင်မဲနေတဲ့ဒီကိုသူ့ကိုအမထောက်လျှောက်ညစ်တာပဲထားပြီးအမပြောသွားပေးပါလေဟုတ်ဆရာမတို့လို့ဒီလိုပညာရှင်မပြောနဲ့ကျွန်တော်တို့ဒီလူချင်းချင်းတောင်မှတယောက်နဲ့တယောက်ကအဲ့လိုကြုံရင်ကြုံလို့ပညာဆန်းတာတွေပြတာရှိတာဟုတ်အားကြောင့်ကျွန်တော်ကအခုကြီးစုနေတဲ့ပရိသတ်တွေလည်းတည်တည်ကျင်တဲ့စိတ်ဆန္ဒတော့ကိုယ်တိုင်လည်းသိကျင်တာပေါ့နော်အားကြောင့်ဆရာမကိုဆက်ဆုတာဟိုဆရာမရဲ့ပူးကတ်တယ်ပေါ့နော်ကျွန်တော်တရေပူတာလည်းဖြစ်ချင်းဖြစ်မယ်ဝင်းညင်ပူတာလည်းဖြစ်ချင်းဖြစ်မယ်အဲဆရာမဆိုတာပြောသလိုအဆောင်နေပေါ့နော်တိုက်ဆောင်အင်းဆောင်ပါညာအဲ့လိုအဆောင်နေလည်းရှိတယ်နောက်တစ်ခုကအခုကျွန်တော်တို့ဆိုရှယ်မီဒီယာတွေအရင်ခက်ကောင်းလာတဲ့အချိန်မှာအရင်တော့ကျွန်တော်တို့ကဟိုဆိုရှယ်မီဒီယာခက်မကောင်းတဲ့အတွက်မသိရမမြင်ရမကြုံရတာလေအခုဆိုရှယ်မီဒီယာမှာသူဗီဒီယိုတွေအများကြီးတက်တယ်ပေါ့နော်အမျိုးမျိုးမသိတော့အရာရာတော်တော်များများဟာဒီလူတွေရဲ့ခန္ဓာကိုယ်မှာဝင်ရောက်ပူကတ်ပြီးတော့အဲ့လိုဗီဒီယိုတွေအများကြီးတက်တယ်ဆရာမရဲ့ဟုတ်ကဲ့ဆိုတော့အဲ့တော့အဲ့လိုမျိုးလူတယောက်ကို
သူတို့တွေကအဲ့လိုလောလောကူကူနဲ့ဝင်ပြီးတော့ပူးကတ်လို့ရနိုင်တာလားဒါမှမဟုတ်အဲဒီပူးကတ်ခံရတဲ့လူကဘလို့အခြေအနေမျိုးမှာမဟုတ်လို့သူတို့တွေကအဲ့လိုပူးကတ်လို့ရတာလဲဆိုတဲ့ဟာလေးကိုကျွန်တော်သိချင်လို့ပါဟုတ်ဒါတွေကတော့ခုနလိုပဲမောင်လေးရဲ့ဘုရားဟောတရားမှလည်းပါပြီးသားပဲလေအကုန်လုံးကအပယ်လေးပုံရှိတယ်လို့မျိုးဟုတ်အမားတို့ဘုရားတည်ကြောင်းဆောက်ပြီးဆိုလဲမကြွမလွတ်တဲ့ပုံကိုယ်ပိုင်းရှိမယ်နန်းတကားဆိုတာလည်းရှိတယ်ဟုတ်တယ်မလားစသဖြင့်ပေါ့အကုန်လုံးက30ပုံမှာရှိနေကြတာပဲပေါ့နော်ဒါမဲ့တိုက်ပိုင်းပေါ့တိုက်ပိုင်းကြတော့လေသူ့ရဲ့အနယ်နဲ့သူလာတာမျိုးလည်းရှိတယ်ပေါ့ဘယ်ရမဆိုပေါ့ကိုယ့်ဘက်ကနေအစွန်းတစ်ခုမရောက်ဖို့လိုပါတယ်ကိုယ့်ဘက်အစွန်းလည်းကင်းအောင်ဒီဘက်အစွန်းလည်းကင်းအောင်ပေါ့ဖြောက်ပြောင်မမှန်လေးရှောက်ဖို့လိုတယ်ဘယ်အောင်မှအဲ့ဒါကိုလည်းအစွဲတစ်ခုမဟုတ်ပဲနဲ့ပေါ့ဥမာသာသနာပြုဟိုပုံကိုယ်တွေလည်းရှိရလေအကုန်လုံးအမတို့ဒီမတော်မြန်နှဲနယ်တို့ဟုတ်တယ်မလားဘောဂရီမေတော်တို့စသဖြင့်ဒါယုံကြည်ကိုယ်ကံမှုတွေပေါ့လေသူတို့ယုံကြည်တဲ့လူအားရဲ့ယုံကြည်တဲ့လောက်ပေါ့ဟိုပူဇော်ဘာသာတွေလည်းရှိရဒါမဲ့အဲ့ဒါကြတော့အမတို့ကဒီဟာလေးကိုနည်းနည်းပြောချင်တာဖခင်ကအမတို့ဒီကိုယ်ခွေရဒီပုံကိုယ်ပိုင်းဆိုင်ရာဒီအမတို့ရဲ့ဟိုဖခင်နဲ့တန်းတန်းနဲ့ထားပြီးတော့ကိုယ်ခွေစိတ်ကရမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့ယုံကြည်မှုအတိုင်းမှာမေတ္တာပေးမေတ္တာယူတဲ့ပုံကိုယ်များအဲ့ဒါတော့ဟိုကွဲပြားဖို့လိုတယ်။เนาะမေတ္တာပေးမေတ္တာယူရမယ့်ပုံကိုအမားတို့ပြုခဲ့တဲ့ကုသိုလ်တွေကိုအကုန်လုံးကိုအမားတို့ဒီအမြတမ်းသူတို့ကိုပေးဝေ။သူတို့ဘက်ကလည်းအမားတို့ကိုပြန်ပြီးတော့ဒီသာသနာပြုလုပ်တွေမှာပြန်လဲကူညီဆောက်ရှောက်ပါဆိုအမားတို့ကမေတ္တာပြန်ခံတာ။အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကမေတ္တာခံမေတ္တာယူပုံကိုပဲဖြစ်တယ်။အဲဒီအမားတို့ခုနလိုကိုယ်ခွေစီကတ်ရလိုမျိုးပေါ့เนาะဖရားတရားတန်တာပေါ့ဒီသုံးခုနဲ့တော့သွားပြီးတော့အမားတို့ဒီတဒန်းနဲ့သွားလို့မရဘူး။အဲ့ဒါကိုကိုကသိရမယ်။လုံးဝမကတ်တဲ့အချိန်တွေမျိုးတော့မဟုတ်ဘူးဒါကတော့လိပ်ပြာလှတယ်ဆိုရင်အချိန်တစ်ခုပေါ့အတိုင်းတာတစ်ခုထိရတော့ကတ်လို့ရတယ်ဒါပေမဲ့အဲ့ဒီကတ်နေတဲ့ပုံမှာကိုကဒီကတ်တာကြီးကိုအစွဲတစ်ခုနဲ့သွားပြီးတော့သာသနာပြုလုပ်ကိုလုပ်မယ်ပေါ့အဲ့ဒါဆိုရင်တော့အမားတို့ဒီအဘအောင်မင်းကောင်ရဲ့လမ်းညွှန်မှုနဲ့အတိုင်းအမားတို့သွားတဲ့အချိန်တွေပြပြမယ်နော်ပထမပိုင်းမှာအမားတို့ကိုအမားတော်မြန်နှဲနယ်ကတောက်လျှောက်ကူညီပြီးတော့ကတ်ပြီးတော့ပါဇက်ကိုစီးပြီးတော့ဟောပေးတယ်ဒါပေမဲ့နောက်ပိုင်းမှာဘာဘာပြောလဲဆိုတော့ပုဂ္ဂိုလ်ပိုင်းဆိုင်ရာကူညီတာတဲ့ကိုလုပ်တဲ့ကိုရဲ့သမထပေါ့ကိုရဲ့ကြင်ကြံမှုတစ်ခုနဲ့သွားအောင်ခုနပြောသလိုကကိုစီကိုကတ်လာတဲ့ဟာလေလမိုင်းလားလမိုင်းလားပုတ်ကိုကကတ်ပြီးတကယ်ကူညီနေရလားဆိုတော့ကိုကကွဲပြရမယ်ဒါဆရာလုံးမဲ့အခြေအနေပေါ့နော်ကိုကသူများကိုခုနှစ်သားသမီးကယ်တော့မယ်ဆိုရင်ကိုကိုအနောက်ကတကယ်ကူညီပေးနေတဲ့ပုတ်ကိုဒီလမိုင်းရကိုကိုကူညီနေရလားပုတ်ကိုပိုင်းဆိုင်ရာအမှန်အကူညီတာလားဆိုတော့ကိုကိုတန်းကကွဲပြမှရမယ်အဲ့တော့ခုနလိုပေါ့အမကလည်းအဲ့ဒီလမိုင်းဆိုတဲ့စကားယူအမဒီလေပါရမီကံကြောက်ရောက်လာဖြစ်တဲ့လမိုင်းကိုအမမသိဘူးအဲ့တော့အမအဘကိုရှောက်တယ်အမပတိစိတ်တဲ့အချိန်မှာအဘကပေါ့လမိုင်းဆိုတာဘာလဲသမီးသိချင်တယ်လို့အဲ့တော့လမိုင်းဆိုတာကတော့နားတော့ကြားဘူးရဒါပေမဲ့သမီးကတိတိကျကျမသိဘူးပေါ့အဲ့ဒါလေးကိုအမရှောက်တဲ့ခါကျတော့အဘကဘာပြောလဲဆိုတော့လမိုင်းဆိုတာဟာတဲ့ကိုယ့်ရဲ့အတိမုတ်ပဲနဲ့အစွမ်းရှိသောဝိမာနိကများကနော်အစွမ်းရှိသောဝိမာနိကများကပုပ်ကိုတဒံဝင်ပြီးတော့ကုညီပေးနေလားဒါပေမဲ့အဲ့ဒါကြီးကကာလာတစ်ခုထိအချိန်လေးတစ်ခုထိပဲသူ့ဘက်ကကူညီနိုင်တဲ့အချိန်လေးတစ်ခုထိပဲသူကကူညီပေးမှာခွာဝါတဲ့အချိန်မျိုးကြရင်ဒီကူညီခံရတဲ့ဆရာသမားတော်၎င်းပေါ့ကူညီပေးနေတဲ့လူပုဂ္ဂိုလ်ဘက်မှာကိုယ့်ရဲ့ကိုယ်စွမ်းကိုယ်စားပေါ်မှာလေးမရှိဘဲနဲ့သူ့ရဲ့ကူညီနေပဲကိုကလုံနေတာအဲ့တော့ဒါကြီးကနောက်ကခွာဝါမယ်ဆိုကို့မှာဘာမှကူညီနိုင်မှုမရှိတော့ဘူးကိုကိုယ်တိုင်ကြင့်ကြံအားထုတ်မှုတစ်ခုပုဂ္ဂိုလ်ပိုင်းဆိုင်ရာတကယ်အမှန်ကကူညီမှသာလေခုနှစ်ရက်သားသမီးကိုရေရှည်ကူညီနိုင်မှာခုနပြောသလိုပါမပြောချင်တဲ့အဓိပ္ပာယ်ကကိုကအကူညီနေတယ်မှန်တယ်ကို့နောက်ကပံ့ပိုးနေတာဒီလမိုင်းကပံ့ပိုးနေတာလားပုပ်ကိုပိုင်းတကယ်အမှန်ပံ့ပိုးတာလားအဲ့ဒါကိုတော့ကွဲဖို့လိုတယ်เนาะအဲ့တော့ပြီးတော့ခုကနောက်တစ်ချက်ပူးတယ်ကတ်တယ်ပေါ့စက်နေရာတီတော့ဘယ်သူမှမပူးဘူးပုပ်ကိုပိုင်းဆိုင်ကတစ်ချက်ချက်ပူးလာမျိုးတွေရှိတယ်ဝင်လာတယ်ပေါ့ခုနလိုပေါ့အမားတို့တိုက်ဆိုလဲတိုက်ဆက်တယ်သူတို့လိုချင်တာရှိတယ်ဝင်တောင်းတာရှိရဲ့ဒါကခုနလိုပေါ့ဖျားလိုမျိုးတန်းနဲ့ကိုကိုွယ်ရတော့မဟုတ်ဘူးမြစ်တာပေးမြစ်တာခံပုပ်ကိုများဖြစ်တယ်အကုန်လုံးဒီအစွဲတစ်ခုကြောက်ပဲဒီအချိန်လေးတခုမှရှိနေကြတာဥမာပစ္စည်းပေါ်ဥစ္စာဆောင်တိုက်တွေရှိမယ်စသဖြင့်ဖျားပစ္စည်းတွေလူသားလို့သူတို့ပစ္စည်းပေါ်မှာဆွဲနေတဲ့တိုက်တွေရှိတယ်စသဖြင့်တိုက်ပိုင်းဆိုင်ရာတွေကတော့အမျိုးစုံရှိတယ်လေအမားတို့ဒီတိုက်ပိုင်းဆိုင်ရာတွေကလည်းအမားတို့ရဲ့မေတ္တာပေးမေတ္တာခံပုံပုံတွေပဲဖြစ်ပါတယ်အမြတမ်းကိုပေးဝင်နေရပါတယ်ယနေ့ထီလည်းအမားတို့လည်းဒါပေမဲ့ကိုးခွေရမဟုတ်ဘူးအဲ့ဒါကိုတော့သိရမယ်ကိုးခွေရမဟုတ်ဆိုမေးမယ်ပေါ့ဒါဆိုဆရာမကြီးဘာဖြစ်လို့ကိုယ့်ရဲ့ဟောကန်းနေဓာခန်းနေမှာရုပ်ထုတွေနဲ့ကိုးကွယ်တာလေဒါကကိုးကွယ်တာမဟုတ်ဘူးအမားတို့ဒီမြစ်တာပေးဖို့အတွက်ထားလာတာပဲကျမငယ်စဉ်တိတက်ကနေစပြီးတော့တိတက်စားချင်ရစပြီးယနေ့ထိပြုတဲ့ကုသိုလ်တွေကိုစတုမာတဲ့နေ့တွေသာသမီသာသနာဆောင်နေ့တွေပုဂ္ဂိုလ်ပိုင်းဆိုင်ရာတွေပေါ့အမားတို့ဝိဇ္ဇာပိုင်းတွေအကုန်လုံးပေးဝေတယ်နေ့တွေတကြားတွေပေါ့ကိုယ့်ရဲ့ပြုခဲ့တဲ့မှန်တဲ့သစ္စာနဲ့ပေးတယ်ထို့အတူပဲဤကုသိုလ်တွေကို
ခုနလိုပေါ့မကြွမလွတ်တဲ့အခြေအနေတခုမှရှိနေတဲ့32ပုံသားတွေရောဒီသာသနာပြုပုံကူပေါ့အဖြစ်ရက်တည်နေတဲ့ခုနတိုက်တွေပေါ့အဲ့ဒါတွေကိုပေးဝေပါတယ်ဆိုတဲ့အခြေအနေနဲ့အမားတို့ကပေးတာကိုယ်ခွယ်မှုဖျားနဲ့တဒန်းနဲ့ကိုယ်ခွယ်မှုနဲ့ထားတာမဟုတ်ဘူးအဲ့ဒါကိုတော့ကိုယ်ခွယ်ပြပြပေါ့နော်သိဖို့လိုပါတယ်အဲ့ဒါလေးကိုပြောချင်တယ်ဟုတ်ကဲ့နော်ယုံကြည်ရနဲ့ကိုယ်ခွယ်ရနဲ့မတူဘူးဟုတ်ပါတယ်ဟုတ်ပါတယ်နော်ဆရာမလူတွေကမကွယ်လို့ငယ်မဆုံးမခင်မှာသူတို့တွေအဲ့လိုမျောနေတဲ့အချိန်ကာလတခုရှိရဆရာမရယ်အရင်တော့ဆိုစာအုပ်တွေထဲမှာလည်းဖတ်ဘူးတယ်နောက်သူများတကာကြီးပြောတဲ့ဟာလည်းကြားဘူးတယ်ပေါ့နော်အဲ့မျောနေတဲ့ကာလတခုမှာသူတို့အဲ့လိုမျောနေတဲ့အချိန်မှာသူတို့ဘယ်ဘုံဘဝကိုရောက်သွားတယ်လို့ဘယ်နေရာရောက်သွားပြီးတော့ပြီးရင်အဲ့တိပြန်လာတယ်ဒါပေမဲ့မဆုံးမပါဘဲနဲ့မျောပြီးတော့တချို့ကြတော့လည်းမပြောင်းလာတဲ့အဲ့တိအဲ့ကတော့တိသွားပြန်ပေါ့နော်အဲ့လိုပြောရရင်တော့အဲ့အဲ့လိုဟာတွေကြတော့ဆရာမအဲ့ဒါကြီးကြတော့တိချင်းမတန်သေးလို့ပဲပြောရမှာပေါ့ကောင်လို့ကအမားတို့ဒီဘုရားတော်တရားတိုင်းကငန်းကြီးရဲ့ကျိုးပေါ်မှာသွားကြတယ်ဟုတ်ကိုယ့်ရဲ့သေးချင်းရောက်လာပြီဆိုရင်လဲရှောင်လွဲလို့မရသလိုမသေးသေးဘူးဆိုတော့လဲအတင်းလုတ်ပြီးတော့သေလို့မရဘူးလေဘလို့ပဲဖြစ်ဒါရှင်နေမှာပဲသူ့ရဲ့သေတဲ့သေနေ့သေရဲ့အချိန်မရောက်သေးအမားတို့သွားလို့ပြန်လို့မရပါဘူးဒီဥစ္စာဟုတ်အဲ့ဒါအမားတခါပေါ့နော်ဟိုဒီပေးတစ်ခုမှတင်ထားတဲ့ကလေးလေးတစ်ခုကြည့်ပါတယ်သေရွာပြန်အန်ဒီတယောက်လေးပြောထားတဲ့ကလေးကလေးမြင်မှုပါတယ်သူအဲ့လိုပေါ်မျောနေတဲ့အချိန်မှာသူရောက်သွားတယ်လေငရဲပြီဟုတ်ကဲ့ခုနလိုပေါ်ငရဲပြီသွားတဲ့လမ်းနဲ့နက်ပြီသွားတဲ့လမ်းသူ့ရဲ့အမြင်မှာမြင်ရတာဟုတ်ကဲ့အဲ့လိုမျိုးခြေနေတယ်ပေါ့အဲ့ဒါကြတော့ဘယ်လိုပြောမလဲဆိုတော့ဒီဘက်ကသူ့ရဲ့သေနေ့သေခြင်းကိုသူဒီတစ်ခုမရောက်သေးဘူးဒါပေမဲ့လိပ်ပြာတော့ခဏကွဲအပြင်ဘက်ကိုထွက်သွားတယ်ပေါ့လွင့်သွားတာပေါ့လွင့်သွားတဲ့အချိန်ဒီမှာသေချိန်မတန်သေးလို့သူခဏကွဲကိုပြန်ဝင်လာတဲ့ခြေနေပေါ့အဲ့ဒါကြတော့အမားတို့ဘာနဲ့သွားဆက်ဆက်မလဲဆိုလိပ်ပြာလွင့်ခြင်းဆိုတဲ့ခြေနေတစ်ခုနဲ့ပေါ့သွားဆက်ဆက်တာတဲ့ကြောက်လွန်သွားတော့ဒါမဲ့သူကတင်းနေမတန်သေးတဲ့အတွက်တင်းချင်းမတန်သေးတဲ့အတွက်သူ့ခန္ဓာကိုယ်ရဲ့ကိုပြန်ဝင်ရောက်လာဟုတ်ကဲ့အဲအဲ့ဒီအချိန်ဒီမှာလဲသူကမြင်နေတာတကယ်လူလိုပဲသူဖြောက်သွားနေတဲ့အချိန်မျိုးတွေပေါ့အဲ့လိုအချိန်တွေပါဟုတ်ကဲ့ကျမအခုလိုမျိုးဒီ9 nation နဲ့သားသမီးတွေကိုအကူအညီပေးနေတဲ့ကဲတင်နေတဲ့ဆရာပဲဖြစ်ဖြစ်ဆရာမဆရာသမားတွေဟာအိမ်အောင်ပြုတ်ခွင့်ရှိလားအဲ့လိုအိမ်အောင်ပြုတ်လိုက်တဲ့အခါမှာရောသူတို့စွမ်းအားလို့ပဲပြောရမှာပေါ့နော်သူတို့ရဲ့စွမ်းအားဟိုကြဝါတာတွေတို့ယော်ွားတာတို့ဝါအဲ့လိုမျိုးတွေတော့ရှိလားအဲ့ဒါသိချင်အဲ့ဒါလေးကိုတစ်ချက်ဆွေးနွေးပေးပါမယ်အဲ့ဒါကတော့ဆီယမာလေးကိုပေါ့နော်တော်တော်များများသိချင်နေတဲ့မိကုံဘာလို့ဆီယမာလေးဒီဒီသာသနာပြုလုပ်ကိုလုပ်နေတယ်ဒါပေမဲ့အိမ်အောင်ပြုထားတယ်တိုက်ဆက်လည်းရှိတယ်ပေါ့အဲ့တော့မားရွာပေါ့နော်နည်းနည်းလေးလွဲနေရလေးကိုတစ်ချက်လေးအကြံပေးတာတချို့ရေဆိုပြောရလေတိုက်ဆက်ရှိတယ်တဲ့အိမ်အောင်ပြုလို့မရဘူးဟုတ်တယ်ဟုတ်တယ်ဟုတ်ပြီနော်အဲ့တော့တိုက်တရဘာမှလုပ်နေရမဟုတ်ပါဘူးဒါကကိုဒီလေကငန်းကြီးအကြောင်းတရားကိုမူတည်ပြီးတော့သွားနေတဲ့လူကိုဒီဘာသာတရားကိုလည်းကိုင်းဆိုင်နေလို့ဆိုရင်ဟိုတိုက်က6လိုက်လို့ဘာဖြစ်သွားတာမျိုးဘာကြီးမလုပ်ရင်ဘာကြီးကသေတော့မှာဆိုတာမျိုးအဲ့ဒါတွေကိုယုံကြည်မထားပါနဲ့ကိုရဲ့ကံကံကြီးရဲ့ကျိုးတရားကိုပဲသွားပါနော်ခုနတိုက်ပိုင်းဆိုင်ရာဘက်ကဘာလုပ်လိုက်လို့သေတော့မှာဘာလုပ်လိုက်လို့ဘလို့ဖြစ်သွားတာမျိုးဆိုတဲ့စကားတွေကဒါကဖြဲလုံး6ပုံလို့ပဲမမတော့ပြောချင်တယ်ကိုကကောင်းတဲ့လုပ်ကိုလုပ်နေရင်ဒီနေ့ကောင်းတာလုပ်ရင်ဒီနေ့ကောင်းထုတ်ရမယ်အဲ့တခုပေါ့နော်လက်ကင်ထားစီချင်တယ်ဟုတ်လားဒီနေ့မကောင်းတာလုပ်ရင်ငါဒီမကောင်းမျိုးချက်ချင်းရမယ်ဒါကံကံကြီးရဲ့ကျိုးတိုင်းပဲလေအဲ့တော့ခုနလိုပေါ့အမားတို့လူမျိုးခုလိုတိုက်ဆက်လဲရှိရဲကွာသာသနာပြုနေတဲ့ပုံကဒါဆိုဘလို့သွားရင်ရလဲအမားတို့ကအိမ်အောင်မပြုလို့မရတာမဟုတ်ဘူးကိုယ့်ရဲ့အိမ်အောင်ဘက်တည်လဲကိုနဲ့တူဘူးဘာသာတရားကိုကိုင်းဆိုင်မှာဖြစ်တယ်အဲ့ဒါတကူကတော့တစ္ဆာပေါ့နော်ဒါကတော့ဟိုအိမ်အောင်ဘက်ကကိုနဲ့ဘက်မညီဘူးဆိုတော့သေခွဲမခွဲရှင်ခွဲခွဲပါပဲအဲ့နှစ်ချက်ကတော့လာမှာဘာလို့လဲဆိုတော့ကိုဒီကောင်းခြင်းများစွာလုပ်တယ်ကိုယ့်ရဲ့အိမ်အောင်ဘက်ကမကောင်းခြင်းလုပ်နေမယ်ဆိုကိုယ့်ကိုဆောက်ရှောက်တဲ့ပုံကိုပိုင်းဆိုင်ရာရောကိုယ့်ရဲ့ကိုဆောင်နဲ့ကောပေါ့ပုဂ္ဂိုလ်ပိုင်းဆိုင်ရာဆိုတာထားလိုက်ပါအောင်ကိုယ့်ရဲ့ကိုဆောင်နဲ့ကလည်းလက်ခံမှာမဟုတ်ဘူးဘလို့မှဘက်မညီတဲ့အချိန်တွေတကွာဒီရေရှည်ကိုသွားလို့ရမှာမဟုတ်ဘူးအမားဆိုလို့ရှိရင်တော့အမဒီတစ္ဆာတစ်ခုနဲ့သွားတယ်ကိုယ့်ရဲ့ဒီပေါ့နော်ဟိုအိမ်အောင်ဘက်ဆိုလည်းအခုအများကြီးပေါ့အမကိုပန်ဖို့ပြရရှိပါတယ်အမတို့လည်းဒီအချိန်တွေတကွာမရောက်ခင်တော့အများကြီးပေါ့ဟိုလူဖြစ်တဲ့အတွက်လူရဲ့စိတ်ညစ်စရာဆိုတာလူတိုင်းမှာရှိပါတယ်တော့ကလေးလည်းအများကြီးတွေးခဲ့မှုတယ်ဒါပေမဲ့ဘာသာတရားလေးနဲ့သွားလိုက်တဲ့အခါမှာဒါတွေကအကုန်လုံးပြေသွားတယ်အထူးကပြောချင်တာတော့အိမ်အောင်ဘက်ကိုပြုမဲ့အိမ်အောင်ဘက်တိုက်ဆက်ခဲ့အိမ်အောင်ဘက်နောက်ပြီးလို့ရှိရင်ဒီလိုသာသနာပြုလုပ်ငန်းကိုလုပ်နေတဲ့အိမ်အောင်ဘက်ဒီအိမ်အောင်မပြုလို့မပြုအောင်ဆိုတာမဟုတ်ပါဘူးပြုလို့ရပါတယ်ဒါပေမဲ့ဘက်ညီရပါမယ်ကိုလည်းဘာသာရေးလုပ်တယ်လို့သူလည်းလုပ်ကြပါမယ်မောင်တထန်းမယ်တရွတ်ဆိုသလိုပေါ့သူလည်းသာသနာပြုလုပ်ကိုလိုက်လုပ်နေရမယ်ဥပမာပေါ့ဘာမှမလုပ်နေတော့နောက်ကနေပြီးတော့ဥပမာပေါ့ချီးလေးလိုက်မှုနေတာမျိုးပေါ့ကိုကြီးပန်ဖို့ပြေးနေရမယ်အဲ့လိုမျိုးဘက်မညီဘူးဆိုတော့ဘလို့မှရေရှင်မှာသွားလို့မရတယ်လို့ပေါ့အဓိကကိုယ်ဆောက်ရှောက်နေရဆောက်ရှောက်ပိုင်းရတော့သူ့ကိုလက်ခံမှာမဟုတ်ဘူးအဲ့ဒါတော့သိကြတယ်အဓိကနဲ့ကန်လုံရမယ်ပေါ့ကန်လုံရမယ်လူသီလအခြေခံသီလဖြစ်တဲ့၅ပါးသီလကိုတတ်နိုင်ဆုံးလုံအောင်ထိရမယ်အဲ့ဒါလေးကိုပြောချင်တယ်
ပြုတ်လို့ရပါတယ်တိုက်ပင်းဆိုင်ရာဘက်ကတော့အဲကွဲအောင်လှုပ်လိုက်တာတို့ဒါကြီးကိုပြုတ်လိုက်လို့ပေါ့နော်အဲတေဝါတာတို့စသဖြင့်ပေါ့အဲ့ဒါကြတော့ခုနအမပြောသလိုဗတ်မညီလို့ဖြစ်တဲ့ကိစ္စတွေတိုက်ဆက်တွေဒီအိမ်တော်ကိုပြုတ်လို့မရဘူးဆိုတာမဟုတ်ဘူးပြုတ်လို့ရတယ်ဒါပေမဲ့ကိုကမှန်မှန်ကန်ကန်နဲ့ကိုဘက်ကလည်းသစ္စာမှန်ကန်ရမယ်ရွေးချယ်မှုလည်းမှန်ကန်ရမယ်သူ့ပေါ်မှာလည်းဒီခုနလိုပေါ့တိုက်ဆက်ဆိုတာမျိုးပေါ်နေပြီဆိုဒီအိမ်နောင်ဘက်ကလည်းသူ့ပေါ်တကယ်ကိုယုံကြည်မှုနဲ့သူ့ရဲ့ပါရမီကိုလိုက်ဖြစ်ပေးနိုင်တဲ့ခြေနေမျိုးနဲ့သွားမှသာလေရေရှည်ဖြစ်မှာအဲ့လိုလေပြောချင်တာပြုတ်လို့မရအောင်ဆိုတာမဟုတ်ဘူးပြုတ်လို့ရပါတယ်ဟုတ်အဓိကဟိုဈာကြောင့်လို့မဟုတ်ပါဘူးဆရာမရယ်အဲကျွန်တော်ကိုးခွေတဲ့အဲဖုန်ကြီးရှိရယ်ပေါ့နော်ဒီဖုန်မုံကဖုန်မုံလည်းအဲ့လိုပဲကျွန်တော်ဆက်စုပြီးမေးဘူးတယ်ဖုန်မုံဒီလိုဒီလိုပဲဆိုတော့ဖုန်မုံကတော့ဘာပြောလဲဆိုတော့မောင်သိန်းယူလို့ရတယ်တားသမီးလည်းယူလို့ရတယ်အိမ်အောင်လည်းပြုတ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ကျင့်စဉ်ကိုယ့်ရဲ့ဒီလူတွေကိုကဲတင်မဲ့ဟိုဟာမှန်ကန်နေဖို့ပဲလိုတာပေါ့နော်အဓိကဟိုဖုန်ကြီးလည်းမဟုတ်ဘူးတကယ်ဟိုရဟန္တာလည်းမဟုတ်တဲ့အတွက်ယောက်ျားဒီအချိန်တန်လို့ရှင်တော့မိန်းမယူပြီးအိမ်အောင်ပြုတ်ရမှာပဲအဲ့တော့ကိုယ့်ရဲ့ကျင့်စဉ်ကျင့်စဉ်တသက်ကိုကျင့်တဲ့ဟာကိုရမှာဒီအိမ်အောင်ပြုတ်လာနေမဆိုင်ဘူးဆိုတော့ဒါဆီယမ်မနဲ့တကြုံတုံးအဲ့လိုအတီးပြုတ်တာပေါ့နော်ခုနမောင်လေးမေးလိုက်တယ်လို့ပေါ့ဆီယမ်မပေါ့အိမ်အောင်ပြုတ်လာရင်ကိုယ့်ရဲ့ဖုန်းကန်တွေကကြွားလာလားပေါ့ပါဝါတွေညော့ပါလားခုနမောင်လေးမေးတယ်မှာပါအဲ့ဒါကကြတော့ဒီအိမ်အောင်ဘက်ကြီးကိုပြုတ်လိုက်လို့ပါဝါကြတာမဟုတ်ဘူးလေကိုယ့်ရဲ့လုံနေတဲ့ကောင်းချင်းလုံဆောင်မှုကိုယ့်ရဲ့ကျင့်ကြံအားထုတ်မှုညော့မှသာလေခါကြီးရဖြစ်သွားမှာပဲလေအိမ်အောင်ပြုတ်ပြီးတော့အောင်မြင်ရတဲ့လူတွေအများကြီးပဲမဟုတ်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါကိုပြန်ပြီးတော့ပေါ့နော်တက်သေးပေါ့နော်ဒါပြောပြတာလုံလို့ရပါလေအဲ့လိုကြောက်လည်းမဟုတ်ပါဘူးကိုယ့်ရဲ့သီလကစင်ကြယ်ဖို့လိုပါတယ်ကိုပြုတ်တဲ့သစ္စာမှန်ကန်ဖို့လိုပါတယ်အဲ့အမအိုအင်တာဗျူးတစ်ခုမှမေးဘူးပါဆရာမဘယ်အချိန်ထိခေါ်မှာလဲကျမဘယ်လောက်ထိမှန်နိုင်သေးလဲဆိုဟုတ်ဆရာမပြောပါမယ်ကျမသစ္စာမှန်နေသည်ကျမပြောတဲ့စကားလုံးမှန်ပါမယ်ကျမသစ္စာပြတ်တဲ့နေရကျမနှုတ်ထွက်တယ်ပြတ်တဲ့နေလာပဲအဲ့လိုပဲဆရာမတော့ပေါ့နော်ပြောခြင်းနဲ့အကုန်လုံးပေါ့အမဆုတောင်းတဲ့လုပ်ကိုမသိဝါဒနာမပါဘူးအမဆုပန်နေဟုတ်အမဆုမတောင်းဟုတ်ဆုတောင်းတယ်ဆိုတာကမဖြစ်နိုင်တဲ့အရာကြီးကိုလည်းဆုတောင်းတာပဲလေဖြစ်နိုင်တဲ့အရာကြီးဟုတ်တယ်ဆူတောင်းခြင်းဆိုတာဒီဖြစ်ချင်မှလည်းဖြစ်မယ်လေအဲ့လိုမျိုးမမလို့ခြင်းဟုတ်မဟုတ်ကြဒီအားတစ်ခုကိုလုပ်ပါမယ်ဒီပေါ်မှာလဲကျမဒီမှန်တဲ့သစ္စာတခုနဲ့ဒီလမ်းကိုကျမဒီရှောက်ပါတယ်အဲ့တော့ဒါကိုကျမဒီစုပန်တယ်ဖြစ်ကိုဖြစ်ကပါမယ်ဆိုတော့တန်ဒိဋ္ဌံတခုနဲ့အမအဲ့လိုထုတ်တာဟုတ်အဆူတောင်းခြင်းကိုမလုပ်ဘူးဆူတောင်းစုပေးပါတယ်နော်လို့ပြောရင်လဲအမကပေးတဲ့စုနဲ့ပြည့်ပါစေလို့တခါမှမပြောဘူးပေးတဲ့စုနဲ့ပြည့်အောင်ကျမစူးစမ်းအားထုတ်ပါမယ်ဆိုတဲ့စကားလုံးကိုမယ်အမသုံးတယ်ဘာလို့လဲဆိုတော့ကံကံရဲ့အကျိုးပေါ်မှာအမယက်နေရတယ်အမစူးစမ်းမှာအမအားထုတ်မှာဒါကြီးကဖြစ်မှာဘယ်သူမှအုံဖွဲ့ဆိုမန်းလိုက်လို့ပြည့်သွားမယ်အရာမပါဘူးနေမောင်လေးဟုတ်တယ်မလားဟုတ်တယ်အဲ့တော့ပေါ့တော့နားလေရမယ်ဟုတ်ကဲ့ပြောမင်းကနှစ်ခုတော့ရှိတယ်ဆရာမကိုသိတယ်ဟုတ်ကဲ့မေးပါမှတ်ခုအရင်မေးချင်တာကဟုတ်ကဲ့ရှင်ဆရာမကဒီလမ်းကြောင်းကိုရောက်လာတာကဆရာမပြောခဲ့ဆိုတာအဓိကတော့ပါရမီအရင်ခံပေါ့နော်ပါရမီအရင်ခံတဲ့ဆရာမဒီလမ်းကြောင်းကိုရောက်လာတယ်အဲ့လိုပဲထို့တူဆရာမပြောသွားတယ်လို့ပဲဆရာမကိုပုဂ္ဂိုလ်ပိုင်းဆိုင်ရာပေါ့နော်ဥပမာအဘအောင်မင်းခေါင်တို့အမေရင်ရင်တို့အမတော်မြန်နေတို့အစရှိတဲ့ပြေပေါ့နော်ပုဂ္ဂိုလ်ပိုင်းဆိုင်ရာကလည်းဆရာမကိုဒါကုညီရဲ့ဆောင်းလျှောက်ပေးတယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးဖြစ်လာအောင်ဆီယမအနေနဲ့ဟိုဒီပါရမီအပြင်ကိုထပ်ပြီးတော့ကျင့်ကြံအားထုတ်ရတဲ့အပိုင်းတွေလည်းရှိမှာပဲအဲ့တော့အဲ့ကျင့်ကြံအားထုတ်ရအပိုင်းတွေကဘာတွေဖြစ်မလဲပေါ့နော်ဘယ်လိုတွေကျင့်ကြံအားထုတ်ခဲ့ရဆိုတဲ့ဟာကျွန်တော်လည်းသိကျင်တယ်နော်ပြီးတော့ဆီယမရဲ့လမ်းဆီယမသွားနေတဲ့လမ်းကြောင်းပေါ်ကိုသွားကျင်နေတဲ့သူတွေကလည်းဒီဆီယမရဲ့ကျင့်ကြံအားထုတ်မှုလမ်းကြောင်းပေါ့နော်သိကျင်မှာပဲအဲ့ဒါဒီတစ်ခုတော့ကျွန်တော်အရင်မေးချင်ပါအမကတော့ခုနလိုပေါ့အမအကောက်တွေမှာလည်းသူတို့တွေလာပြီးပြောတာကြီးရှိပါတယ်ဆီယမလေးတပည့်အဖြစ်ပေါ့နော်လက်ခံပေးပါဆိုအဲ့လိုလေးလာတယ်။ဒါပေမဲ့အမပြောချင်တာဒါကတပည့်မွေးလို့ရတဲ့အချင်းတွေမဟုတ်ဘူး။အမတို့ဒီဘေးရင်တစ်ခုတွက်တယ်လို့ပေါ့။ဒီဟာစားလို့ဒီဟာကျင်းလို့ဒီဟာမျိုးဆိုဒါလက်ထပ်သင်ပြီးလို့ရတယ်။အမရဲ့ပါရမီကံကြီးရကြတော့လက်ထပ်သင်ပြီးလို့ရတဲ့အချင်းတွေမဟုတ်ဘူး။ကိုကိုတိုင်းရဲ့စူးစမ်းအထုတ်မှုပါတယ်လို့မျိုးကိုရဲ့ပါရမီကံပေါ့ခုနမောင်လေးပြောသလိုသွားရတာအချင်းတွေ။အဲ့တော့ဒီအချင်းတွေပေါ့ဆမဟုံမကျော်ဆိုပြီးမဖြစ်လာခင်အချင်းတွေမှာလည်းအမဒီနှစ်ကိုပေါက်နေအောင်ပေါ့နော်လက်ကိုဗလောင်းထားအောင်ပေါ့အပတ်ရေ200ဆို200 300ဆိုအဲ့လောက်ထိအမစိတ်ခဲ့ရတယ်ပဒီတွေပေါ့ပဒီစိတ်ခဲ့ရတယ်ရှိတယ်ပြီးတော့အဲ့ဒီပုံမှာလည်းအမဒီစိတ်ပြက်အာရုံချင်းမရှိဘူးပုံမှန်ကိုယ့်ရဲ့သွားနေကြတိုင်းပေါ့ဥမာအရင်ကတော့ကြောင်းဆရာမလုံလုံတဲ့ခါကျတော့အမကြောင်းပိတ်ရပေါ့တနင်္ဂနွေလိုနေ့မျိုးမှာအမခြေတကုံတက်တယ်ဖျားတနေကုံကိုအမမိုးလင်းတာနဲ့စပြီးတော့ရေဘူးလေးတစ်ဘူးပဲပါပါတယ်ကားတောင်တိုးပြီးတော့ပဲစီးရတဲ့ချင်းနေပါအမမချမ်းသာပါဘူးယနေ့ထိလည်းအမမချမ်းသာပါဘူးချမ်းသာမှုနောက်လည်းအမမလိုက်ပါဘူးဘာလို့လဲဆိုတော့အမသေလို့ရှိရင်ပေါ့နော်ကိုယ်တော့ပါမယ်အလုပ်ကိုပဲအမများများလုပ်တယ်အမအိမ်သေးသေးလေးနဲ့ပဲနေရပါစေအမတိုက်ကြီးအမြင့်နဲ့မနေရလဲအမကျင်တတ်တယ်ဘာလို့ဆိုကြောတခင်းစာအိပ်ဖို့ရဲ1 to 1ဝါဖို့ရဲအမမိဘနှစ်ပါးကိုကောင်းကောင်းမို့အမကျွေးနိုင်ဖို့ရဲအဲ့၃ချက်ကိုပဲအမဥတီပြီးတော့လုပ်ထားတယ်အဲ့တော့ခုနလိုပေါ့
ตัวสิกาเนี่ยป้ายนี่แหละสิปกุญญ์ไปลูตัวอะไรนี่แหละสิบาปกมันได้ส่วนเนาะมารู้ดีช่วยโกมาพยาเสซูบ่เนาะอมาตะนิงกุนี่ส่วนอปัดไดဝင်อ่ะไอ้ที่อามาตะคาถัดพี่รอบ่ဝင်นี่ดาปกนิษาดูว่าบ่อปัดไดตัวได้เคสพี่รู้สิไอ้ลูกว่าปกโกบ้านเนี่ยอุมาบ่ตุนนี่บ้องเนาะจุกนี่เนี่ยราမျိုးบ่เนาะตัวไข่นาสิเยบ้านตะปวินดองนี่ตัวไข่นาสิเยเอไอ้ลูกบ่ลาพี่รอเบเนี่ยมาตัวหลุไปอุมาโลแอ่นนี่พี่ตะมี้နာထဲမှာအကြပြောတယ်အခါကျလဲအိမ်မက်နမိတ်တွေနဲ့ပြောတယ်အဲ့ဒါမျိုးတွေလဲသွားတာရှိရမောင်လေးရဲ့ဟိုအဲ့ဒါဆရာဘယ်ကိုရဲ့ပါရမီတက်ခံရှိရပြင်ကိုဟုတ်နောက်ထပ်ကိုရဲ့စိတ်ဓာတ်အထမှုလဲပါရမယ်နောက်ပြီးတော့ပုဂ္ဂိုလ်ပိုင်းဆိုင်ရာတန်းညမှုတွေနဲ့လဲဆက်ပြီးတော့ွားတဲ့အပိုင်းရှိရအောင်ဘူးเนาะအဲ့နောက်ထပ်မိန်ကုန်းတစ်ခုကတော့နည်းနည်းအခုတော့ဟစ်ဖြစ်နေတဲ့အကြောင်းအရာလေးပေါ့เนาะနည်းတော့ထိတယ်ရှားတယ်ဖြစ်ကောင်းလည်းဖြစ်နေမှာဒါပေမဲ့ကျွန်တော်သိချင်လို့ပါဟုတ်ကဲ့ဘာလို့ဆိုတော့အခုနောက်ပိုင်းဒီကူရာကတ်တာလေးပေါ့เนาะသူကအိမ်နဲ့မိွားဒီကူရာကတ်တဲ့အပိုင်းတွေရှိတယ်ဥမာအဒီဆုံးပြောဆိုရင်ငကားပူးတယ်ပေါ့ဟုတ်အဲ့လိုငကားပူးတဲ့အချိန်မှာတချို့ကကြတော့ဟိုပူးဖို့ပူးနေရမတူးကြဘူးဆရာမတချို့ကြတော့ဒီလက်ကလေးပဲထိန်ပြီးတော့ပူးတာရှိတယ်တချို့ကဒီမျိုးပူးတာရှိတယ်တချို့ကညိုမှာဒူးနေပြီးတော့ပူးတာရှိတယ်တချို့ကြတော့ရေထဲကိုဝင်ပြီးတော့ပူးတာမျိုးမျိုးပေါ့ဆရာမအဲ့လိုပို့ဆိုတဲ့အခါကျတော့အဲ့ဒီဟာရင်းနဲ့ပတ်သက်ပြီးတော့ပေါ့ဆရာမအနေနဲ့ပေါ့နော်ဒါကတော့ဟိုအစစ်မှန်ဖြစ်နိုင်မလားဒါကတော့အတုရောက်ဖြစ်တယ်ပေါ့အစစ်ကအစစ်တထောင်အတုတသိန်းဆိုတာမျိုးစားတာလည်းရှိတယ်ပေါ့အဲ့လိုမျိုးဆိုတော့အဲ့ရနဲ့ပတ်သက်ပြီးတော့ဆရာမရဲ့အမြင်လေးပေါ့အမပြောသလိုပေါ့နော်ဟိုဖျားဟောတရားမှလည်းပါတာပဲလေနက်နက်တကာမလှဲစားနဲ့ဆိုရစကပုံမျိုးတောင်ရှိသေးတာပဲအကုန်လုံးဓာရီက30ပုံမှကျင်လည်နေတဲ့ဟာတွေပဲအကုန်လုံးဒီလည်းမြစ်တာခံတဲ့ပုံကိုယ်တွေဖြစ်တယ်လုံးဝအချင်းတွေတကူကမပူးတာမျိုးတော့မဟုတ်ဘူးတဲ့ဒါပေမဲ့အမတို့အခုဒီလိုပေါ့တိုက်ချော့ပွဲတွေပေါ့လိုက်ပြီးတော့ကိုယ့်ကိုပေါ့ပင့်ဖိတ်တယ်ဆရာမလေးရေကူညီပေးပါဆိုတဲ့အချင်းတွေမှာဒါတွေးတဲ့တွေးကြုံပေါ်မူတည်ပြီးတော့ပေါ့နော်အမဒီမေးခွန်းလေးကိုဖြေပေးတာပါညီသူတဦးတယောက်ကမှအမသည်ထိခိုက်အောင်နင့်နာအောင်ပေါ့နော်ဒီစကားကိုပြောတာတော့မဟုတ်ပါအဲ့တော့အမြင်လေးပေါ့အမြင်လေးရပေါ့နော်ဒီလိုပေါ့ဘောဂရီအနယ်ပေါ့နော်ဒီလိုမျိုးဆိုရင်သူတို့ကကြတော့လိတ်တာကိုသွားတယ်ဘောဂရီအဆက်ကြတော့သူကလိတ်တာကျမ်းမာကိုတော်တော်လိတ်တယ်အဲလိတ်ပြီးတော့သွားတာသွားပြီးသွားလို့ရှိရင်အမတို့ဒီရေတွေပေါ့နို့တွေတွေကသူကအဲ့လိုခေါင်းကိုနှစ်ပြီးတော့ဟိုအဲ့မှာတောက်တာပေါ့တောက်ပြီးတော့လူးတာမျိုးနဲ့ဝင်းတယ်အဲရိုးရိုးတနန်းအမတော့ဆုံးမလာလို့ဘာလို့ဆိုရင်တော့ဒီတိုင်းပဲရှန်တိုးနဲ့ပဲကတာမျိုးလေးနဲ့ပဲသွားတယ်ဒါတော့ခုနလိုပေါ့ဟိုတိုက်ပိုင်းဆိုတာတက်ကိုဖခင်မအကြောင်းမတွေလည်းအမတော့ဆုံးမလာဆိုလည်းဖြစ်ခဲ့တယ်လေအဲ့ဒီခါမျိုးမှာအမတို့ကအမတို့သာသနာပြုနေတဲ့အချိန်တွေမှာအမတော်တို့ပေါ့နော်အမတို့ပေးတဲ့ကုသိုလ်လေးကိုလည်းထပ်တူရစေခြင်းလို့သူတို့ပေါ့လေပင့်ဖိတ်ပြီးတော့အမျှပေးတာပါအဲ့လိုအချိန်တွေမျိုးနဲ့ဒါသူတို့ကလည်းပုဂ္ဂိုလ်ပိုင်းဆိုင်ရာကြွလာတဲ့အချိန်တွေမှာတော့ဒီခါကျလည်းတတိတွေလုကောင်းလွတ်ပါလိမ့်မယ်အရင်ကြီးတော့ဟိုတနေကုန်လုံးကတ်နေတာမျိုးတော့မဟုတ်ဘူးပေါ့မောင်လေးရဲ့ကတ်လိုက်ခွာလိုက်ချင်းတွေမျိုးကြီးရှိပါတယ်သူတို့ကျင်နေတဲ့ချင်းတွေဆိုလည်းပြန်ပြီးတော့ခွာသွားတာပါပဲအဲ့ဒီကူးကတ်တဲ့ပုံကိုယ်ရဲ့ပုံမူတည်ပြီးတော့ဒီဘက်ကဟုတ်တယ်ဟုတ်တယ်ရှင်ဟုတ်ကဲ့ဆရာမနောက်ဆုံးအနေနဲ့ဆရာမကိုမေးခွန်းလေးပေါ့နော်ဒါကတော့ကလေးဆန်ဆန်မေးခွန်းလို့ပဲပြောပြရသေးတယ်ဘာဖြစ်လို့ကြည့်ရှုနေတဲ့သူတွေ online မှာလည်းအဲ့လိုကလေးဆန်ဆန်မေးခွန်းလေးမေးတက်ပြီးတော့ comment လေးရေးတက်တဲ့လူတွေလည်းရှိတယ်သူတို့ကိုယ်သာမေးတာပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုတော့ဆရာမပြောရတဲ့အဲမှာဆရာမကိုလာပြီးတော့တပည့်ဖြစ်ခိုင်းဦးပြရစီတပည့်မွေးပါဆိုတဲ့ဟာမျိုးရှိရှေ့အဲ့လိုမျိုးမှာပညာတော့တင်ပြလို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ကျင့်စဉ်နဲ့ကိုယ့်ရဲ့ပါရမီကသူတို့ဘာမှလုပ်ပြလို့မရဘူးအဲ့အဲ့လိုခါမျိုးမှာရုပ်ရှင်နေတဲ့အလိုပေါ့ပညာတွေပေးလိုက်ပါတယ်ဆရာဟာမျိုးအဲ့လိုလုပ်လို့မရဘူးအဲ့ဒါတော့ရုပ်ရှင်နေမှာပဲရှိမှာပဲလုပ်လို့မရမှာလေမောင်လေးအမို့တခြားအဲ့လိုတခြားကြောင့်မဟုတ်ပါဘူးဆရာမအဲတချို့ရှမ်းနဲ့ပတ်သက်တဲ့အဲ့လိုသူပညာရှင်တွေကအဲ့လိုမျိုးသူတို့ပညာအမွေပါအဲ့လိုပေးလို့ရတယ်သူကတော့ဒါကတော့သူတို့ကတော့ဂိုင်းတစ်ခုလိုမျိုးဥမာပေါ့တစ်ခုခုအခြေအနေတစ်ခုနဲ့ဒါကတော့သူတို့ရဲ့ဟိုကြည့်စင်ပေါ့နော်လမ်းနဲ့သွားတာဖြစ်မှာအမားတို့ကပါရမီကန်နဲ့ရောက်လာလို့ကြတော့အမားစိတ်တဲ့ဗတိပေါ့နော်ဘာစိတ်တဲ့ဖျားပနဲ့ဆိုအမားတက်ခဲ့တယ်အဲ့ဒီအခြေအနေလောက်ကိုအမားလမ်းညွန်ပေးလို့ရတယ်ဒါမဲ့အမားနောက်ကနေလိုက်ပြီးကူညီမဲ့သူပေါ့ဥမာပေါ့အမားတရေရှိတဲ့အိတ်တွေကိုအမားသွားရှင်းမယ်ပေါ့တပည့်ကလိုက်ချင်တယ်ဒါမဲ့အမတီလာပဲအမအမခံနိုင်တယ်သူတီလာအမအမမခံနိုင်အမမခံနိုင်တာဖြစ်တဲ့အတွက်အမအဲ့လိုမခေါ်ဟုတ်အမဘာမှတယောက်တည်းပဲသွားတာဟုတ်အခုအကူညီမဒီပွဲတွေပြင်တာဆာအမလက်မခုဘကူပဲပြင်တယ်သူတို့လည်းမကင်ခိုင်းအောင်အမအဲ့လိုမျိုးခုနပြောသလိုပေါ့ကိုယ့်ရဲ့တီလာကိုပဲကိုယုံကြည်တယ်ကိုမပြတ်ရင်တာကိုကိုပြတ်ရင်လဲဆိုတော့ကိုယ်တိုင်းပဲတီတယ်သူတို့တီလာကိုအမအမမခံနိုင်တာဖြစ်တဲ့အတွက်အသက်ပိုင်းအန်ဒီရဲ့မျိုးတစ်ခုခုပေါ့နော်ဖြစ်လာခဲ့လို့ရှင်အခြေအနေတစ်ခုပေါ့ဖြစ်သွားမှကြောက်လို့အမဘယ်တပည့်မှလည်းမမွေဘူးဒါမဲ့တခုတော့ရှိရဲ့ဆရာမရေဘယ်လိုမျိုးသွားလဲဆိုတော့เนาะဒါကတော့အဲ့လိုမျိုးတပည့်လေးလည်းရှိပါတယ်အဲဒီဖျားတော့တက်တယ်ဆရာမလေးကဖျားဆယ်စုတက်တယ်ငါတို့ဒီဟာဒီဟာစိတ်ပေါ့အဲ့လိုမျိုးလေးတွေတော့ညှို့ပေးပါတယ်အဲ့တိုင်းလည်းသွားနေရလူတွေရှိပါတယ်အခုလည်းရှိရတော့အမေအဲ့လိုပေါ့သူတို့လည်းစူးစမ်းဆဲပေါ့เนาะဟုတ်ကဲ့အစီမမေးဦးမယ်ဟုတ်ကဲ့မေးပါအမေတော့မေးဖို့နေတော်တော်စုံလဲစုံပါညားလဲညားပါ
โอเคใช่เอาน้าติจนาอีชิรู้ชินเนี่ยสยามสีโบกินอยู่ပြီးတော့ไอ้นั่นยောက်ไปตอนนี้ไล่ก่อนครับใช่ပါเลยโอเคป่ะกุญญีไปบ่ามั้ยရှင်โอเคอ้าวดินี้เราเนี่ยซีซั่น4มาดุริยะเหมี่ยวถ่ําหมั่นပြီးတော့เราติจนาเนี่ยอาจารย์ญาติကိုဖြည့်จ้าไปว่าได้สยามก็เลยดุริยะเหมี่ยวถ่ําပြီးတော့เจื้อติมาเลยลูกก็จะมาเลยโอเคป่ะอม่าก็เลยเจื้อติมาเลยอกลงติจนาเนี่ยเมฆงเลี้ดิบ่เนาะอม่าก็เลยโกยเหรอโหบ่รู้ပြောมั้ยแหละปารมีกันจุตะคู่จอกบ่ดีเนี่ยยောက်ลาดาဖြစ်တဲ့ด้วยဒီ like ကလေးကိုကြည့်နေတယ်ဒီ interview လေးကိုကြည့်ပြီးတော့ကုသိုလ်လေးတွေပွားများနိုင်ပါစေအမထက်တရက်တမနဲ့ကြီးတဲ့ရဟန်းပညာရှိလူပညာရှိပုံကိုတွေပေါ့နော်အဲ့ဒီပေါ်မှာလဲအမယွင်းတစုံတရားများအမဒီမင်းမြန်သွားတဲ့စကလုံးလေးတွေမှာပါခဲ့သည်ရှိတော့အမကိုခွင့်လို့နားလဲပေးဖို့ဆရာမလေးကဒီနေရာနေပြီးတော့ကတော့ဘန်းဆင်ပါတယ်လို့အဲ့ဒါလေးပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါတည်ကျွန်တော်မေးတဲ့အကြောင်းလေးပေါ့နော်ဒါဆိုရရအမိုင်းမှရှိလို့ရှိနေပါဟုတ်ကဲ့ပါမရှိပါဘူးရှင်ဆရာမလည်းကိုတိတယ်ပေါ့နော်အတိညံလေးတစ်ခုနဲ့ဆရာမလေးဒီဖြတ်တန်းခဲ့တဲ့အတွေ့အကြုံလေးတွေနဲ့အကုန်လုံးကိုမရှယ်ယာရင်းလေးပေါ့လုပ်ပေးတာပါကျေးဇူးတင်ပါတယ်ဆရာမနောက်သူရူကနောက်ခေါက်ထပ်လာပြီးတယ်ကိုစီကိုလည်းကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီစီဇန်ကိုကြည့်ရှုပြီးတော့ပရိသတ်တွေလည်းတိကျတဲ့အကြောင်းအရာတွေကျွန်တော်တို့မေးဝါနေတယ်မှာပါလိမ့်မယ်လို့မျှော်လင့်ပါတယ်ပြီးတော့ဆရာမလေးဖြည့်ကြားပေးသွားတဲ့အဖြေတွေပေါ်မှာလည်းကျင်းတဲ့အားရမှုရှိလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့၃ယောက်ရဲ့ဒီနေ့စကားပြောတဲ့အစီအစဉ်လေးဖြစ်တဲ့ဒီ Scary Dog အစီအစဉ်လေးကိုဒီနေရာမှာပဲခਿੱတခဏရနောက်ခင်ယူပါခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်